အားလုံးမင်္ဂလာပါဒီတစ်ခေါက်ကျွန်တော်ဖတ်ပြပေးသွားမှာကတော့ဆရာလူလူဦးလာရေးတဲ့လိမ့်နဲ့လောကဆိုတဲ့ဝတ္ထုတော်လေးဖြစ်ပါတယ်လိမ့်နဲ့လောကဒုတိယကမ္ဘာစစ်ကြီးပြီးကစားကရန်ကုန်မြို့မှာတောင်းစားနေတဲ့မျက်မမြင်ဦးဖိုးအိုးဆိုတဲ့သူတဦးရှိတယ်မိုးလင်းလာပြီမျက်စိမမြင်တဲ့တရောင်စာဦးဖိုးအိုးအတွက်မိုးလင်းလာပြီမျက်စိကန်းနေသူအမောင်ထဲမှာနေရသူဖြစ်လို့မိုးလင်းတာတို့မိုးချုပ်တာတို့ဟာဘာများထူးအောင်မလဲဒါကတော့ကို့ထင်နေကို့အမြင်နေဟိုသူနေတာကတော့မြို့ရဲတနေရာလမ်းမီတဲကလေးတဲမှာဒီတဲကလေးကိုသူရောက်တာမကြသေးဘူးငားရဲဖက်ရှိသေးတယ်အရင်တုန်းကတော့တဲအောင်ကနာမလို့ဖြစ်တယ်လို့အိတ်ဖြစ်တယ်လို့နေဖြစ်တယ်လို့စားပဲမြူနီစပယ်လမ်းမဖယဲဂျိုဖယဲဂျာတိုက်ဂျိုတိုက်ဂျာဟာသူ့အိုသူ့အိမ်နေပဲလို့ဆိုကြပါစို့အခုတော့လိုးလာလို့ဒီတဲကလေးကိုတလား၈ချက်နဲ့ငားလိုက်ရတယ်ဟိုးတော့ကတော့တယောက်တည်းမို့ပေါ့အခုတော့တဘူရဲသမားမဟုတ်တော့ဘူးမချစ်အေးဆိုရဲတငယ်မတယောက်သူ့စီရောက်လာတာငားရရှိပြီပြူပြူရွရဲ့မင်းကလေးတယောက်မျက်မမြင်တရောင်းစားတူနဲ့လာနေတယ်ဆိုတာကိုကြီးကိုတာအကြောင်းကြောင်းတွေရှိလို့ပဲဖြစ်မှာပဲဒီလိုအတူပေါင်းအတူတောင်းရတဲ့ဘဝကိုရွေးရတာကတော့မချစ်အေးမှာစားရေးတောက်ရေးခက်လို့ယောက်ျားတယောက်ယောက်ကသူ့ကိုအကာအကွယ်ပေးနေဖို့လိုလိုဖြစ်မှာပဲဒါပေမဲ့သူတွေ့ဆုံအားထားရသူကမျက်မမြင်ကြီးပါလားဘာပဲဖြစ်ဖြစ်ယောက်ျားဆိုတော့အဟန့်တော့ရှိသေးတယ်ပေါ့ဒီလိုနဲ့မျက်မမြင်တရောင်းစားဦးဖိုးအိုးဟာအိုးနဲ့အိမ်နဲ့တာမယားနဲ့ဖြစ်လာတာပဲအရင်တုန်းကတော့သူ့တုတ်ကိုအဖို့ပြုသူ့တုတ်နဲ့ဆန်းဆန်းသွားပြီးတောင်းရင်ရတယ်အခုတော့မိမတဦးကသူ့လက်ကိုတွဲပြီးခေါ်တော့ငငယ်ရွယ်ရွယ်ကိုလုံးကိုယ်တွေကတောင်းတောင်းတင်းတင်းညနေပေါက်ကလည်းအလာသာမြို့လူလူကကြည့်ပြီးတနာကြတယ်အံ့အားတင်းတယ်လို့အံ့ဩတယ်လို့လည်းရှိကြတာပေါ့ဒီ9ရက်အတွင်းမှာမျက်မမြင်ဒုက္ခိတရဲ့ဝင်ငွေဟာအများကြီးတိုးလာတယ်။ဒီအမျိုးသမီးငယ်နဲ့အတူစားစရာများခွဲဝေစားတယ်။မိုးလင်းတော့မချစ်အေးကသူ့ကိုနိုးတယ်။လုပ်ငန်းခွင်ဝင်ရတော့မယ်ပေါ့။6ရက်မြောက်နေ့မှာဒီနေ့ကျမရှင်နေမလိုက်နိုင်ဘူး။ရှင်တယောက်ထဲသွားပါ။ဘာဖြစ်လို့လဲ။ကျမကိုယ်လက်တွေနာနေတယ်လို့ပြောရင်သူရဲဆက်ပြီ။ရှင်ကိုကြီးကတိတ်လေးရပဲ။သူနားလေတယ်ညာအကြောင်းနေဟာသူ့ကောင်းထဲမှာပီတိအပြည့်နဲ့ရှီတုံးရှီစေပဲသူကလည်းသဘောကျကျနဲ့ရေးတယ်ဒီလိုဆိုရင်ကျုပ်သွားမယ်အိတ်နေလဲနေပေါ့တရက်တလေအားယူရကောင်းပါတယ်နောက်တစ်ခါကမပြောရဲပြောရဲနဲ့ပြောလိုက်တယ်လို့ပဲမချစ်ရအတန်းကြောင့်သူပြန်ထိုင်တယ်ဘာလဲပြောပါတဲ့ကျမဖို့အင်ကြီးတစ်ထည်လောက်ဝယ်ခင်းနိုင်မလားအစ်တကလေးလူချင်းနဲ့အဟောင်းဆုတ်လာပြီရှင်ကြိုက်တဲ့အမျိုးအစားအစဉ်သွေးသာဝယ်ခဲ့ပါမချစ်အေးကဦးဖိုးကိုလက်ကိုကိုင်းပြီသူ့ကိုယ်ကိုတင်လိုက်တယ်ဟုတ်တယ်အင်ကြီးဟာဆုတ်ပြေးလာပြီမချစ်အေးကိုခန္ဓာကိုထိတွေ့ရတော့ဦးဖိုးသွေးများဟာအတိုးမြန်လာတယ်ညနေကျုပ်ပြန်လာတော့အတစ်တစ်ထည်ဝယ်ခဲ့မယ်စိတ်ချမချစ်အေးကကြိတ်ပြီးရဲ့ရှင်ဘလို့လုပ်ပြီးအထည်ရွေးမှလဲကျမနဲ့တော်မတော်ဘလို့လုပ်တည်မလဲအထေတဲ့ရရှင်းအောင်လိမ့်လိုက်ပါပေါ့ကဲဒီလိုဆိုမင်းမသားမင်းဝယ်ချင်တာလားပတ်စံဘယ်လောက်လို့မလဲ၅ချက်လောက်ဆိုရပါပြီအမလီ၅ချက်တောင်လားဒီလောက်များများတော့လူတယောက်နှစ်ယောက်စီကရနိုင်တာမဟုတ်ဘူးလူ90တရာလောက်တနာအောင်တောင်းခံมาရတယ်ဒါပေမဲ့ဒါသူ့ချစ်သူရဲ့ပထမမေတ္တာရဲ့ခံချက်ဖြစ်နေတယ်ငယ်လဲငယ်သေးတော့လှချင်ပေးလိမ့်မယ်နောက်ပြီးမင်းညာအလိုလိုက်မှုတွေရှိလေတော့မချီအေးဆန္ဒကိုဖြည့်ဖို့သူဆုံးဖြတ်လိုက်တယ်သူ့လုံကြီးစိုးအပေါ်ပိုင်းမှာချီထားတဲ့အထုံးတုံးဆောင်စုပ်မှာထုံးထားတဲ့အထုံးတုံးကိုဖြီးလိုက်ပြီးမူးစိပဲစီလေးပတ်စံပြားလေးတွေကိုတစ်ခုစီဆန်းဆန်းပြီးရည်တွက်တယ်စုစုပေါင်း5ချက်52ပြားရှိရဲ့ကေဒီမာမင်းကြိုက်တဲ့အင်ကြီးလက်လာလေးဝယ်ဖို့ဝင်5ချက်ဆိုပြီးမချီအေးကိုလှမ်းပေးလိုက်တယ်52ပြားကိုတော့လုံကြီးမှာပြန်ထုတ်ထားလိုက်တယ်။ဝင်ငါးချက်ကိုရတော့မချစ်အေးကပြုံးတယ်။အမှန်တော့သူ့အထုပ်ကလေးထဲမှာတခါမှမွေးရသေးတဲ့အင်ကြီးအစ်တစ်ထည်ရှိပါသေးတယ်။
မချီခဏကလေးစဉ်းစားနေလိုက်တယ်ဒါငါပထမဆုံးအချိန်သူ့ကိုငါညာလို့ရတာပဲနောက်ဘယ်နှချိန်များလှုပ်လို့ရအောင်မလဲတောင်းဖို့ရဲမှုထွက်လာတဲ့အချိန်ကခါတိုင်းထက်တနားရီလောက်နောက်ကျသွားပြီတဲရထွက်သွားပြီခဏနေတော့ရုတ်တရက်တစ်ခုကိုတွေးမိပြီးစိတ်လှုပ်ရှားသွားတယ်သူခဏရပ်ပြီးစဉ်းစားတယ်တကယ်သဘောအရေးအယောင်ကိုဖမ်းပြီးတော့သူကြီးရဲ့ဒီအကြောင်းအရာတွေဟာခိုးနေကြတဲ့ကတညာလုံးမဲ့သူ့စိတ်ထဲမှာပေါနေတယ်မင်းညာလည်းပေါနေတာပဲအခွင့်အာတော့ပြောလိုက်ဖို့သူစိတ်ကူးသေးတယ်ဒါပေမဲ့မပြောဘူးမနဲ့မှပြောမယ်ဆိုပြီးရွှေ့လိုက်တယ်မိုးလင်းတော့လေသူမပြောသေးဘူးပထမနေ့နှစ်ယောက်တူတောင်းရမ်းဖို့ထွက်လာကြတော့ပြောတော့မှတော်မယ်ဆိုပြီးပြောတော့မလို့ဒါပေမဲ့သူမပြောဘူးမပြောနိုင်ဘူးနောက်နေ့တွေမှာလည်းပြောလူလူပဲတကယ်ရတော့လေးဝက်ချက်ကိုနေခင်းချိန်မှာမိမကိုပြောတာမကောင်းဘူးမမှန်ဘူးညအေးရတဲ့ရောက်ပြီးမှတိုးတိုးပြောတာအကောင်းဆုံးမချစ်အေးရလေးဝက်ချက်ကိုတီးတဲ့အခါသဘောကျပြီးရီမှာတေးကြတယ်ငါလဲဥတက်မတက်ရီလိုက်မယ်ဒီလိုရီစရာပြုံးစရာတပြုံကြီးကိုတွေးပြီးသူလျှောက်သွားတော့ကြောက်ခဲတဲ့တုံးကိုတက်နေမိတာကံကောင်းလို့မလဲတယ်သူ့ကိုယ်သူသတိထားပြီးပြန်မတ်ပြီးခက်မှန်မှန်ဆက်လျှောက်သွားတယ်မနတိုင်းအိမ်မောက်စီလာပြီးသူတောင်းတယ်။သမင်းညံဟင်းညံတွေရရင်မြေအိုးထဲထည့်ပြီးယူခဲ့တယ်။နေခင်းပိုင်းမှာတစ်ပင်အောင်မှာဒါမှမဟုတ်ဇေယျတစ်ခုထဲမှာဝင်လာပြီးရတာဒီစားတယ်။မွန်းလွဲပိုင်းမှာတော့ဇေနာတဝိုက်ကဘက်စကာရက်တဲ့နေရာတွေခောက်ဆွဲဆိုင်သမင်းဆိုင်တွေမှာလိုက်တောင်းတယ်။အဲ့နေရာတွေမှာတော့တပြားနှပြားပေးစီမူးစီတွေရတယ်။နေဝင်လို့တော်တော်လေးမအောင်မှသူအိမ်မက်နေအောင်ပြန်တယ်။ဒါနေ့စဉ်သူလုပ်တဲ့အလုပ်ပဲ။ဒီနေ့တော့မနက်ပိုင်းအချိန်နေကုန်းသွားပြီအိမ်ပေါင်း200ကျော်လိုက်တောင်းလာတော့စားလောက်အောင်သမင်းညံဟင်းညံမရအောင်ခါတိုင်းနဲ့ဆိုင်ဆယ်ပုံတစ်ပုံလောက်ပဲရလိမ့်မယ်အလင်းရောင်ကင်းမဲနေမျက်မမြင်ဒုက္ခတော့ပါခမဒုက္ခတွေတွေထဲမှာကျွန်တော်ဟာအစင်းရဲဆုံးဒုက္ခရောက်ဆုံးပါအကိုကြီးတို့အမကြီးတို့ပေးမှကမ်းမှစားရတဲ့ဒုက္ခတော့ပါပြုကြတဲ့ကုသလကြောင့်ရွှေငွေဥစ္စာတိုးတက်ပါလိမ့်မယ်ตาတွေသမီးတွေပေါ့မြပါလိမ့်မယ်စသည်ဖြင့်ကြားရသူတိုင်းရဲ့စိတ်နှလုံးထိခိုက်စေတဲ့တနာပွေစကားလုံးတွေနဲ့သူ့အော်တောင်းတယ်လင်္ကာသွားလို့တစ်မျိုးစကားပြေလို့တစ်ဖုံနှစ်မျိုးရောတနည်းအင်းရှင်မတွေတနာအောင်ဆိုတယ်ဒါပေမဲ့ဒီနေ့တော့မှန်းချင်နေမနည်းဘူးမိုက်တဲ့အကောင်ပဲသူ့ကိုတနာအောင်သူ့အော်ပြီးတောင်းခံနေတဲ့အင်းရှင်မတွေမှာတနာနိုင်တဲ့နှလုံးသားမရှိကြတော့ဘူးဆိုတာသူမသိပဲဘူးဆန်အလွန်ရှားနေတယ်မဟုတ်လားဒီလိုဖြစ်ရတဲ့အတွက်တချို့ကလည်းအစိုးရကိုအပြစ်ပြောကြတယ်တချို့ကလည်းကုံလောင်တဲ့ကုံတွေငွေရှင်ကြေးရှင်တွေကိုအစိုးဆိုကြတယ်တချို့ကတော့လည်းမှောင်ခိုသမားတွေကြောင်းနဲ့အမျိုးမျိုးပြောဆိုဝေဖန်နေကြတာပဲဒီကနေ့တော့တစ်ပင်အောင်ဝင်းသားရတဲ့ထမင်းကြံတဲ့ရည်နဲ့ရောပြီးထမင်းရည်စံစားရတာမျိုးမတင်းတိမ်ဘူးဒါပေမဲ့ကြာကြာကြီးနားနေလို့စိတ်ပြတ်နေလို့ဘယ်ဖြစ်ပါမလဲပြန်သွားရင်တခြားတယောက်တည်းပါစားစရာပါသွားရမယ်မပါလို့မဖြစ်ဘူးအဲ့ဒီတယောက်ကအင်ကြီးအစ်စ်ကလေးဝဲပြီးတဲပေါက်ကစောင့်မြော်နေမှာညနေပိုင်းအချိန်ကြီးကတော့တဲမဆိုးဘူးသူ့တံခွက်ကလေးတွေကိုပတ်ဆံပြားတွေသာမကောက်ဘူးပဲစီမူးစီကလေးတွေကြကြလာတယ်အချိန်30လောက်ကြလာပြီးတဲ့နောက်နင်းနေချန်ထားပြီးအခြားပတ်ဆံတွေကိုသူ့ခြုံထားတဲ့စောင့်စုပ်အစွန်းမှာထုတ်လိုက်ရောဒီမဒီမအတန်လာရဘက်ကိုသူလှည့်လိုက်တယ်လူငယ်တယောက်ရဲ့အတန်ပဲအတန်ကတော့မတက်ရက်လောက်မိမငါမူးစိခမားစီကမူးစိနှစ်စိအန်းယူလိုက်မယ်ကျုပ်ကတမတ်ထဲပါတယ်တက်တရောင်းစားကလူငယ်ထဲတဲ့ငါမူးစိကိုတေးသေးချာချာဆန်းကြည့်တယ်ဘေးကပန်းကလေးတွေကိုဆန်းပြီးတော့မတင်ငါချင်ဘူးဟဲ့လူဘာလဲကျုပ်ကခမားကိုလိန်နေထင်လို့လားပိုက်ဆံကိုခမားကြည့်နေဘူးကခမားမှာမျက်စိရှိတဲ့အတိုင်းပဲခမရနဲ့အတူလိုက်နေတဲ့မင်းကလေးရောဘယ်ရောက်သွားလဲလို့အဲ့ဒီပတ်စံထဲသူကကြဲကြဲလောင်လောင်អော်မေးလိုက်တယ်ညမမြင်ကဘာမှပြန်မပြောအနှုတ်ရသွားသူလဲခက်သွက်သွက်လစ်သွားရောအင်းသူအတွက်ထမင်းမပေါ့ဒါကြောင့်ဆံမဲဝယ်သွားရမယ်နောက်ဖေးလမ်းကြားတနေရာနေပြီးတထေးကတော်တယောက်ကတိတ်တိတ်ဆံရောင်းနေတယ်မောင်ခူစည်းပေါ့ဒီအကြောင်းကိုမျက်မမြင်တရောင်းစားအတိထားတယ်။တတိကရောကဆံမယောင်းကြီး
ဟိုဘက်လမ်းထိပ်ဒီဘက်လမ်းထိပ်အထိလန့်ကြည့်သေးတယ်ပြီးတော့မှပြီးတောင်းနဲ့ခြင်ပေးတယ်ဆံဝယ်သူကမျက်မမြင်တောင်းစားဆိုတော့ဘယ်ပြည့်ထက်ပေးမလဲသုံးပုံတစ်ပုံတော့ဟောက်နေတာပေါ့တော်တော်လေးကမောင်းနေပြီဆံရောင်းတဲ့တတိကရောလည်းခလောလောကြောက်လဲကြောက်နေတာဟိုကားစိတ်နာမှာမတမာတဲ့လူလဲယူသွားတဲ့ငါမှုစီလေဆံမိုးရဲပါသွားလေမျက်မမြင်တောင်းစားသူတို့တဲကလေးရှိရပါကောဒုတ်ကလေးနဲ့ဆန်းဆန်းပြီးမြ мян လျှောက်နေတယ်။လမ်းအောင်ကောင်းကောင်းတည်ထားသလိုသူ့မျက်စီကရုတ်တရက်အလင်းအောင်ပြင်ရလို့မြင်ရသလိုပဲ။ပြိုမြင့်တဲ့ချစ်သူအကြောင်းတွေးတော့ရမျက်စီအားတွေပို့ပြီးကောင်းလာလေရောသလား။နောက်ဆုံးတော့သူ့တုတ်ကသူ့တဲကလေးကိုရိုက်မိရော။မချီမပွင့်တပွင့်ညီးတန်တာတဲတဲကထွက်လာတယ်။သူ့ပစ္စည်းတွေကိုဘေးချလိုက်တယ်။ဆန်တုတ်ကိုတခြားတစ်ဖက်မှာထားပြီးမောင်တဲမှာသူ့လက်နဲ့လိုက်ဆန်းတယ်။မချီရှိသားပဲ။ညီကြီးဘောကအိပ်ရာပေါ်မှာလဲနေတယ်။မချီအတန်ပြော့ပြော့ကလေးနဲ့တူတူကလေးသူခေါ်ပြန်ရော။မပွင့်တပွင့်မပီတင်ပြီးညီးတန်လိုလိုအတန်ပဲထွက်လာပြန်တာပဲ။ဘာလဲ?မင်းဘာဖြစ်နေသလဲ?အဖြေထွက်မလာဘူး။အတန်အပြောင်းလဲဖြစ်တာကိုလည်းသူသတိထားမိတယ်။မချီပြေပြေတူတူသူထက်ခေါ်လိုက်ပြန်တယ်တယောက်ယောက်ဒီမှာရောက်နေသလားဘလို့လဲဘာဖြစ်နေသလဲမဟုတ်ပါဘူးဘသူမှမရှိပါဘူးစကားဆပြောပြီမင်းဘာဖြစ်လို့အဲ့ရထဲမှာလဲနေသေးရလဲနေမကောင်းသေးလို့လားခေါင်းကိုက်လို့ပါဒါပဲလားဒါပါပဲမင်းကြိုက်တဲ့အင်ကြီးအစ်စ်ဝယ်ပြီးပလားဟမ်ဘယ်ဟာအင်ကြီးတည်းလဲခေါင်းကိုက်လို့မင်းဒီလိုပြောတာလားနောက်ထစ်ထစ်ကရှင်ဘသူလဲလို့မင်းငါ့ကိုမေးလိမ့်မယ်မင်းတန်လည်းတမျိုးဖြစ်နေပါလားကျမဟိုဝယ်ပြီးပြီလို့ပြောရင်တင်းတင်းခေါင်းမီးချုံထားတယ်သူ့ကိုကလည်းတုံးလို့မင်းဘာလို့တုံးနေရလဲမိုးမယူတဲ့နေရာမှာမင်းကဘာလို့မအိပ်တာလဲလို့ပြောရင်တဆက်သေးပဲဒီနေ့တနေ့လုံးတော့လောကကြီးမှာငါအလိန်ခံနေရတာပဲလို့ပြောလိုက်ရောအမျိုးသမီးဟာတုံ့လောက်သွားတယ်အလိန်ခံရတယ်ဆိုတဲ့စကားကြောင့်စိတ်မလုံးငါပြောရမင်းကြားတယ်မလားဒီစကားကမင်းကောင်းကိုလည်းရိုက်ထုတ်ပြစ်လိမ့်ဟိုနေ့တွေကငါပြောမလို့ပဲမနဲ့ကလည်းငါပြောမလို့လမ်းပေါ်ကချိုးတကောင်ကခဲငါမှုစိထည့်ပြီးငါ့ကိုညာသွားတယ်သူကငါ့ကိုမျက်စိမမြင်ဘူးလို့ထင်တာ ਉਹနောက်တစ်ခါဂုံတီရရှိတထေးကြော်ကြီးကဆန်ချင်ရမှာခိုးယူလိုက်သေးတယ်မိမတယောက်ကငါချစ်သူမချစ်အေးကိုရိုင်းကသူ့အထုပ်ထဲမှာအစ်စ်တစ်ထည်ရှိရနဲ့အင်ကြီးတစ်ဝဲခြင်းလို့ဆိုပြီးငါစီအောင်ငွေငါးချက်ညားယူသွားတယ်ငါဟာမွေးကလေးကကန်းလာတဲ့အကန်းမဟုတ်ဘူးအလုတ်ကင်တော့ကန်းနေတယ်ဆိုတာနားလဲပါဒီမှာမချစ်ငါ့ကိုကြည့်လိုက်စမ်းပါမင်းအတွက်အင်ကြီးတစ်ထည်မဟုတ်ဘူးဆဲရဲဝဲပေးနိုင်ပါလေမိမပြူကိုအတာပွေးမာပြီးခေါမိုးပေါက်ကဝင်လာတဲ့လာရောင်နဲ့ဆေးဆေးကြည့်လိုက်တဲ့အခါဥဖိုးအိုးရဲ့မျက်စိတွေကပြားပြီးခေါင်းထဲကမူးမိုက်တယ်လို့ဖြစ်သွားတယ်ချက်ချင်းပဲသူပြန်ချလိုက်တယ်မချစ်ရင်မဟုတ်ဘူးတခြားမိမတယောက်ဖြစ်နေတယ်အသက်လဲပူကြီးရဲ့အယုတ်လဲဆိုးတယ်မချစ်အင်းနဲ့ဘလို့မှမဆင်ဘူးမဆိုင်ဘူးတခြားစီပဲမချစ်အေးကခိုင်းလို့ကျမလုပ်ရပါရှင်နဲ့ဘလို့ပြောဘလို့ဆက်ဆံမှာငါရဲ့ထဲအတူနေရသေးတာမို့ဘယ်နည်းနဲ့မှခြားနာချက်ကိုသိနိုင်မှာမဟုတ်ပါဘူးသူကတော့မျက်မမြင်ကြီးနဲ့ဘယ်နည်းနဲ့မှပေါင်းပြီးမနေနိုင်တော့ပါဘူးဆိုပြီးကျမကိုထားခဲ့တာပါမချစ်လို့မလာဘူးဆိုတာကျမကိုကျမသိပါတယ်ဒါပေမဲ့ကျမကသူ့လိုမညာတတ်ပါဘူးရှင်ကိုညာမဲ့သူလည်းမဟုတ်ပါဘူးကျမကိုမယုံနိုင်ဘူးလားရှင်တို့မျက်ရည်ရွှဲရွှဲနဲ့ငိုဝဲရှင်ပြီးပြောတော့ဥဖိုးအိုးမျက်လုံးများကလည်းမျက်ရည်တွေရွှဲပြီးတုံ့ပြန်တော့တာပဲ။တွေးတော့အမတ်28ဒီဇင်ဘာ1969